ဘယ်ကျွန်တော် Facebook မှာ Facebook မှာဒါ online shopping ပစ္စည်းရောင်းလို့ရတယ်လို့ကျွန်တော် online service တွေအတွက်လဲ service တွေလဲတို့ဟာသတ်မှတ်ထားလို့ရတယ်အဲ့တော့ဒီမှာကျွန်တော် Facebook ကိုသွားကြည့်လိုက်အောင်နော် Facebook ကိုသွားကြည့်ကျွန်တော်အစင်ပါစင်တော်တို့မှာ service ထည့်ခဲ့ပြီးသားရှိတယ်နော် service တွေကိုဝင်လိုက်မယ်အဲ့လိုပဲ service ကိုကျွန်တော်ပြဖို့တော့ loss no service to show ဘာသာမှပြလို့မရဘူးနော်ဒါကိုရဲ့ page ကိုရဲ့ company ကဘယ်လို service တွေပါရရတယ်ဆိုတော့ဒီမှာအဲ့ဒါ service တစ်ချက်နေလို့ရတယ်အဲ့ service name ကိုထည့်မယ်เออ service name อ่ะเนาะ on go ซะเอ่อซะซะว่าတော့ training service ဆိုတော့โอเค training service တွေပြရမယ်เออ price ကိုကိုယ့်ရဲ့ service မူတည်ပြီးတော့တက်မှတ်လိုက်ရပါเนาะကဲ3000တက်မှတ်လိုက်မယ်เออ description မှာเออကို portfolio ကြည့်နေစာသားလေးရေးလို့ရအောင်เนาะโอเคduration 1 hour ဒီလိုက်ပါဘောเนาะ extra time 30 minute ထည့်လိုက်မယ်โอเค show service โอเคဖုန်းပုံလေးထည့်မယ် add photo ပုံလေးတစ်ပုံယူလိုက်ပါဘောเนาะโอเคอีกบองก็ต้องไล่มั้ย use photo เดี๋ยวเราต้องไล่มั้ย sales โอเคเนาะอ่ะဆိုရင်ဒီမှာ service เทมาဆိုရင်ဒီမှာ training service โอเคเนาะဒီမှာblog ဆိုရင် blog ပြီးတော့ our service available ဆိုဒီမှာ service เทมาဒီမှာပေါ်လာโอเคเนาะနောက်တစ် service เทมาဆိုရင်ကျွန်တော်တို့မှာ add service ဆိုပြီးထည့်ထည့်လို့ရတယ်โอเคเนาะအဲ့လိုနေတော့ service session ဒီကိုယ့်ရဲ့ company ကိုယ့်လုပ်ငန်းနေပြီးတော့ service ဘယ်နာရီဆိုရင် blog ဝင်ဆောင်မှုဘလိုဘလိုအဲ့ကိုရတာတော့ခုကတော့ဒီညံအောင်လို့တော့စတူရိုက်လိုက်တာဟုတ်အမှန်တကယ်ကိုရလုပ်ငန်းပါစဉ်ဒီလို service ကဘလောက်အချိန်ကြာရင်ဘလောက်ယူတယ်နောက်ဒီလို service ကဘယ်ဂျင်းွားဘယ်လိုလုပ်ရမလဲတော့ service တွေမှာဒီလိုဝန်ဆောင်မှုတွေပါတယ်စသဖြင့်ပေါ့နော်ဟိုကိုရကိုခိုင်းညင်လာအောင်လုပ်ငန်းဖြစ်လာအောင်တို့ကဆွဲဆောင်ပြီးတော့တို့က post တစ်ခုကြကြတနာရေးသလိုမျိုးဒီမှာလည်းရေးရမယ် okay နော်အဲ့ဒါတို့ page မှာတို့က shop online shop ပစ္စည်းရောင်းနေတယ်ရောင်းနေ session ထည့်လို့ရတယ်လို့ကိုယ့်လုပ်ငန်း service ဦးစားပေးတယ်လေ service session ကနေ service တွေကိုထည့်လို့ရတယ် okay နော်